Hello အားလုံးပဲမင်္ဂလာပါ About Us vlog လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Ikiro နေတဲ့ Hamilton မှာဆောင်းရာသီရောက်လို့အရန်အေးတဲ့အချိန်ရောက်လာပြီဆိုရင်တကန်လုံးရေခဲသွားတတ်တဲ့ Lake Ontario ရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့ဒီကန်လေးမှာလမ်းလာလျှောက်ကြတာပါဒီကန်က Highway 403 Hamilton နဲ့ Burlington ကြားမှာရှိပြီးတော့နှစ်တိုင်းရေခဲတတ်ပါတယ်We're chasing dreams through pixel streams, dancing shadows on. ဒါကျွန်တော်တို့ဒီပေါ်အောက်မှာရေခဲနေနော်။ဒီနေပုံမြင်ရေခဲနေရေခဲနေတာဟိုဆက်ရှူကြည့်လိုက်။မှန်အပေါ်ကနှင်းနေမရှိတော့ဘူး။တော့ခဲအခြားရသည်တွေဆိုရင်ငါးဖမ်းတာလေလော်တာလာလောက်ကြပြီးတော့ဆန်းဆက်ကြည့်ဖို့လှတဲ့နေရာတွေကတစ်ခုလည်းဖြစ်ပါတယ်ဒီနေ့က -10 degree Celsius ကိုမှ feel like -18 degree Celsius ဖြစ်နေပေမဲ့နေတာနေတာကြောင့်ရေကန်ပေါ်လမ်းလျှောက်ဖို့ perfect weather ပါအနီးနားမှာတနာရီ$3ပဲပေးရတယ်ကားပါကင်အကျယ်ကြီးလည်းရှိတယ်ဒီကန်ဘေးပတ်လည်မှာရှိတဲ့ tree တွေကဆမ်းမဆိုရင်လမ်းလာလျှောက်သူပြေးသူတွေနဲ့လူတော်တော်စီးတဲ့အထက်ပါတယ် Princess Point Lookout ဆိုရင်လည်း Hamilton မှာရှိတဲ့ photo shooting spot တွေက popular ဖြစ်တဲ့နေရာတစ်ခုပါဆမ်းမဆိုရင်ဒီခေါ်လေးနှစ်ခုမှာထိုင်ပြီးဆက်ဆက်ကြည့်ရင်ရေပြင်ကိုလှမ်းငေးရတဲ့ feeling ကလုံးဝ amazing ပါအခုတော့ရေပြင်မရှိတော့ပဲနှင်းဖုံးနေတဲ့ရေခဲပြင်ကြီးပဲတွေ့နေရတာပါမနက်ပိုင်းနဲ့နေ့လယ်ပိုင်းလောက်ဆိုရင်ကန်ထဲမှာ country ski စီးသူ hockey play တဲ့သူ sledding စီးတဲ့သူလမ်းလာလျှောက်တဲ့သူတွေနဲ့စီကားတဲ့နေရာတစ်ခုပေါ့ဒီကူတို့ကတော့ဆက်ဆက်အမီလာခဲ့ကြတာဆိုတော့လူသိမ့်မရှိတော့ဘူးအပေါ်စီးကကြည့်လိုက်ရင်ကန်ထဲမှာလူတွေဘလောက်ချစ်ရှုပ်ထားလဲဆိုတာမြင်ရတယ်။ပုံဆွဲထားတဲ့သူကဆွဲစာရေးတဲ့သူကရေးနဲ့ကိုရီလည်းရေခဲနေတဲ့ဒီလိုကန်ကြီးတဲ့တစ်နှစ်တစ်ခါတော့လမ်းလာလျှောက်ဖြစ်တယ်။ The neon signs light up the night. Electric hearts in a city so bright. We're chasing dreams through pixel streams, dancing shadows under glowing beams. Let the rhythm take control. Feel the beat, ignite your soul. Colors flash, they paint the air. Hold the moment, nothing compares.
winter မှာရာသီဥတုအေးလို့အိမ်ထဲကွေးလို့ကောင်းနေပေမဲ့ကိုလက်လှူရှာဖြစ်မဲ့ activity လေးတွေလုပ်ကြဖို့မမေ့ကြနဲ့နော် vlog လေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးပါ see ya